ဆရာကသူ့တပည့်တယောက်ဟာတစုံတယောက်စီကအချစ်စေရဖို့အတွက်အဆက်မပြတ်ရှာဖွေနေတယ်ဆိုတာကိုသိလိုက်ပါတယ်။ဆရာကအချစ်စစ်ကိုမတောင်းဆိုနဲ့မင်းမရနိုင်ဘူးလို့သူ့တပည့်ကိုပြောပါတယ်။တပည့်ကဘာဖြစ်လို့မရနိုင်တာလဲလို့ဆရာကိုမေးပါတယ်။ဆရာကပြန်မေးပါတယ်။မင်းမလာစေချင်တဲ့ဧည့်သည်တွေကမင်းစီကိုဝယ်လာဖို့ကြိုးစားတဲ့အခါမင်းဘာလုပ်မလဲ။တခါပြီးထားမှာတော့တပည့်ကဖြေလိုက်ပါတယ်။ဆရာကဆက်မေးပါတယ်။သူတို့ကအတင်းတကောက်ခေါက်အော်ဟစ်ပြီးအထဲဝင်ဖို့တောင်းဆိုတဲ့ခင်ရောမင်းပါဆက်လို့မလဲ။ပိုတင်းချက်တဲ့တော့နဲ့ခတ်ထားလိုက်မယ်လို့တပည့်ကပြန်ဖြေပါတယ်။ဆရာကတပည့်ကိုကြည့်ပြီးဟုတ်တယ်မင်းပြောတယ်လို့ပါပဲ။တခြားသူတွေရဲ့နှလုံးသားတကားတွေကိုအတင်းဝင်ရောက်ဖို့မကြိုးစားပါနဲ့။အတင်းဝင်ရောက်ဖို့ကြိုးစားရင်သူတို့ကမင်းအတွက်တကားကိုပို့ပြီးပိတ်ထားလိမ့်မယ်။မင်းကသူတို့ဖိတ်ခေါ်ခြင်းနဲ့ဧည့်သည်တယောက်ဖြစ်နေရင်တော့သူတို့ရဲ့နှလုံးသားတကားတွေကမင်းအတွက်ပွင့်လာပါလိမ့်မယ်။လူတွေကိုရိုးရိုးလေးချစ်ပါ။တကယ်တော့အချစ်ဆိုတာကြာရှိစွာပိတ်ထားတဲ့နှလုံးသားတကားတွေကိုတောင်ဖွင့်နိုင်တဲ့တော့ချက်ပါ။ပြားတွေကိုမလိုက်ပဲပြားတွေကိုပန်းဝေးကြီးပေးခြင်းအပြင်ဆွဲဆောင်တဲ့ပန်းတပွင့်ကိုဥပမာယူကြည့်ပါ။အဓိကကတော့အချစ်ကရိုးသားပြီးအတုအယောင်မထစ်ဖို့ပဲလိုပါတယ်။